အများပြည်သူတွေခမဲ့ပါဝင်စစ်နွေးနိုင်မဲ့မြမယိုးရအင်းအားလမ်းလျှောက်တဲ့ကြံပွဲတော်ကိုရန်ကုန်တိုင်းဒေသကြီးအစိုးရနဲ့မျက်မြစ်တာမုံကုမ္ပဏီတို့ကပူးပေါင်းပြီးပြုလုပ်သွားမှာဖြစ်တယ်လို့သိရပါတယ်။ ကျွန်တော်တို့ဒီမြမယိုးရာဒီတင်ကြေးသားရောနော်အဲအာကိုဒီနိုင်ငံတကားနေလဲဟိုကျွန်တော်တို့ဒီဟာလေးကိုတတိထားမိအောင်တတိပြုမိအောင်ပြီးတော့လေးလာစရာလေးတစ်ခုလည်းဖြစ်အောင်လို့ကျွန်တော်တို့ဒီဟာလေးကိုကျင်းပဖြစ်ပါတယ်ဒီမြမယိုးရာဟိုကျွန်တော်တို့ဒီနိုင်ငံညာသားတွေဒီနိုင်ငံတကာမှာရောနော်ဟိုဘလို့အထင်မှတ်မှားနေလဲဆိုယိုးရီးယားကြင်ကြေမှုနဲ့အထင်မှတ်မှားနေပါခင်ဗျာကျွန်တော်တို့ဟိုယိုးရ
ဒီနေ့ကျွန်တော်တို့ရဲ့ဇာတ်လမ်းနဲ့ကျင်းပဖြစ်ပါတယ်။မလ၁၉ရက်နေ့ကရန်ကုန်မြို့ပက်ရိုက်ရဲ့ဟိုတယ်ရင်ရန်ကုန်တိုင်းဒေသကြီးမြမယူရအင်းအားလမ်းလျှောက်တကြံပွဲတော်အတွက်သတင်းစာရှင်းလင်းပွဲကိုပြုလုပ်ခဲ့ပြီးခုလိုပြောခဲ့တာလည်းဖြစ်ပါတယ်။၂၀၁၉ခုနှစ်ဧပြီလ၁၃ရက်နေ့တွင်စတင်ကြရုံတော်မယ်မြမယူရတကြံတွင်တက္ကသိုလ်ရိပ်သာလမ်းမှာပြည်လမ်းအထိအင်းအားလမ
ချင်းကယားကရင်ချင်းပမာမွန်ရခိုင်ရှမ်းစရှိတဲ့တိုင်းရင်းသားရှင်မျိုးရဲ့ရိုးရာအပြင်ဆင်တွေအတီးတီးခင်းကျင်းထားတဲ့မန်နက်ရှိခုနဲ့အခြားမန်တန်ငယ်တွေပေါင်းသွားမှာဖြစ်ပါတယ်။လမ်းလျှောက်ကြံပွဲတော်အတွင်းတွင်ကံမောင်းလှဆင်ခြင်း၊ကြံရည်ပြုတ်များနဲ့ကစားခြင်း၊လက်တရည်များနဲ့ပတ်ဖြန်းခြင်း၊ရောင်စုံဆေးမုံများနဲ့ကစားခြင်းများလည်းပေါင်းဝင်သွားမှာဖြစ်ပါတယ်။ဒါ့အပြင်အစားအသောက်နဲ့ရိုးရာပစ္စည်းတွေရောင်းချမဲ့စိုင်ကမ်းပေါင်း100ဝန်းကျင်လည်းပေါင်းဝင်သွားမယ်လို့သိရပါတယ်။အဆိုပါလမ်းလျှောက်ကြံတွင်ပေါင်းဝင်ဖျော်ဖြေမဲ့အမှုပညာရှင်များအနေနဲ့အဆိုတော်ရင်ကိုဆိုင်ဆိုင်ခန့်လိုက်ဂရေဟန်အာဇာနီစီတူလွင်ဂျူနီယာချစ်ကောင်းနီနီခင်စောအိမ်ချစ်ပန်းရောင်ချဲဆိုဖီယာတွင်းစတာဗီဟေးကို DJ ဘီဘီတို့ကပါဝင်ဖျော်ဖြေသွားမယ်လို့သိရပါဗျ။လမ်းလျှောက်ကြံတွင်ပါဝင်မဲ့မန်တက်များဆင်များနဲ့အခြားပြင်ဆင်မှုတွေကိုမတ်လ25ရက်နေ့တွင်စတင်ပြုလုပ်သွားမှာဖြစ်ပြီးကြံမတိုင်ငယ်တစ်ပတ်လိုတွင်ပြည်စည်းဖို့အတွက်ခန့်မှန်းထားတယ်လို့ပွဲဖြစ်မြောက်ရေးကော်မတီကပြောပါဗျ။